အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Zaw Htet ဖြစ်ပါတယ် Computer Teacher and Digital Marketer တူဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာကတော့ Computing for Everyone Tutorial 1ဖြစ်ပါတယ်ဒီ Tutorial 1မှာကျွန်တော်ဘာတွေပြောသွားမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ Programming ကိုအခုမှစတင်ပြီးတော့ရှေ့ခန်းကနေစတင်ပြီးတော့လေ့လာမယ့်လူတွေအတွက်လေ့လာလို့ရတဲ့ online platform တွေနောက်ပြီးတော့ကျွန်တော်တို့ဒီ download လုပ်ပြီး download ဆွဲပြီးတော့လေ့ကျင့်လို့ရတဲ့ study software တွေနောက်ပြီးတော့ download ဆွဲဖို့မဖြစ်နိုင်တဲ့အဆင့်တွေပေါ့နော်ဘယ်လိုမျိုးလဲဆိုရင်ကိုယ့်ရဲ့ computer ကRAM ပမာဏနည်းတဲ့အခါတော့၎င်း hard disk နည်းတဲ့အခါမှာတော့၎င်းကိုယ့် computer မှာဒီ software ကို download ဆွဲအောင်မဖြစ်နိုင်ဘူးဆိုတဲ့အခါမှာလည်းကျွန်တော်တို့ online ကိုသုံးပြီးတော့ online platform တွေလည်းရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ကအဲ့ဒီ platform တွေကိုသုံးပြီးတော့လည်းလေ့လာလို့ရပါတယ်အဲ့လိုဆိုတော့ဒီ tutorial မှာအပိုင်း၃ပိုင်းပါပါလိမ့်မယ်နံပါတ်1ကဘာတွေကိုသုံးပြီးတော့ဘာတွေကိုဘယ် software တွေကိုသုံး download ဆွဲပြီးတော့လေ့လာလို့ရတယ်ဆိုတာရယ်ဘယ် online platform တွေက programming ကိုလက်တွေ့ရေးလို့ရတယ်ဆိုတာရယ်နောက်ပြီးတော့ဘယ် online platform ကတော့အကောင်းဆုံးလေ့လာဖို့ study လုပ်ဖို့အကောင်းဆုံးဖြစ်တယ်ဆိုတာရယ်ဒီ၃ပိုင်းကိုဒီ tutorial 1မှာပြောပြသွားမှာဖြစ်ပါတယ်ဟုတ်ပါပြီပထမဦးဆုံးအနေနဲ့ကျွန်တော်ပြောပြမှာကတော့ဘာလဲဆိုတဲ့အခါကျတော့ဒီကျွန်တော်တို့ free လေ့လာလို့ရတဲ့အကောင်းဆုံး website တစ်ခုကိုကျွန်တော်ပြောပြပါမယ်ဟုတ်ပါပြီကျွန်တော်မှာဒီ Google Chrome ကိုဖွင့်လိုက်ပါတယ် Google Chrome ကိုဖွင့်လိုက်ပြီးတဲ့အခါမှာ Google Chrome မှာ website နှစ်ခုကိုကျွန်တော်ရိုက်ပြပါမယ်ပထမ website တစ်ခုကဘာလဲဆိုတော့ www.sololand.com ဖြစ်ပါတယ်ဒီ Sololand website ဟာဆိုလို့ရှိရင်တော့အရန်ကိုကျွန်တော်တို့ programming လေ့လာရမှာအရန်ကိုသုံးဝင်တဲ့ software တစ်ခုဖြစ်ပါတယ်အကောင်းဆုံး software တွေက software တစ်ခုလို့ညွှန်းဆိုလို့ရပါတယ်ဒီမှာကျွန်တော်တို့ Python လေ့လာမလား C++ လေ့လာမလား Java လေ့လာမလားအခြား language တွေအများကြီးရှိပါတယ် HTML CSS JavaScript အစရှိတဲ့ web development ပိုင်းဆိုင်ရာတွေကိုလည်းအခမဲ့လေ့လာလို့ရပါတယ်နောက် website တစ်ခုကိုကျွန်တော်ပြောပြပါမယ် w3school.com ဖြစ်ပါတယ်sorry ပါ website လိပ်စာလေးမှားသွားတယ် w3 ကျွန်တော်တို့ w3school.com ဖြစ်ပါတယ်ဟုတ်ကဲ့အခုဆိုကြာလာပါပြီ w3school.com ဆိုတဲ့ဒီ website ဟာလည်းကျွန်တော်တို့ search တာတွေသမားတွေအတွက်အရင်ကိုကောင်းမွန်တဲ့ website တစ်ခုဖြစ်ပါတယ်ဒီမှာ web development နဲ့ပတ်သက်တာတွေလေ့လာလို့ရတယ် programming နဲ့ပတ်သက်တာတွေကိုလေ့လာလို့ရပါတယ်ကျွန်တော်တို့ certificate တွေယူမယ်ဆိုလို့ရှိရင်လည်း free certificate တွေရနိုင်ပါတယ်ဒီ website နှစ်ခုစလုံးဟာကျွန်တော်တို့ search တာတွေသမားတွေအတွက်အရင်ကိုကောင်းမွန်တဲ့ဆရာတွေပဲဖြစ်ပါတယ်သင်ရဲ့လေ့လာမှုကို approve လုပ်ဖို့အတွက်လည်း certificate တွေကိုရရှိနိုင်မှာဖြစ်ပါတယ်ကဲဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ programming အတွက် search တာတွေလုပ်လို့ရတယ် website အကောင်းဆုံးတစ်ခုကိုသိပြီးသွားပြီဆိုတဲ့အခါကျတော့ကျွန်တော်နောက်ထပ်ဘာကို share ပေးမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ download ဆွဲပြီးတော့ကိုယ့်ရဲ့ computer မှာ download ဆွဲပြီးတော့ဒီ website ကိုတော့ကျွန်တော်တို့က search တာတွေလုပ်လိုက်ပြီဗျာ
set study လုပ်လိုက်ပြီဒါပေမဲ့အဲ့ website ကိုရေးဖို့အတွက်ကျွန်တော်တို့ကနေပြီးတော့ web authoring software web editor ကလိုသေးတယ်အဲ့ web editor တွေကပါတယ်လဲဆိုတာကျွန်တော်ပြောပြမယ်ကျွန်တော်တို့ပုံမှန်အားဖြင့်ကွန်ပျူတာတစ်လုံးမှာဆိုရင် web ကလေးက notepad ဆိုတာပါတယ်ကျွန်တော်ပြပါမယ်အဲ့တော့ဒီ notepad ဟုတ်ကဲ့မှန်ပါတယ်ဒီ notepad နဲ့လည်းပဲကျွန်တော်တို့ရှေ့ခံကျွန်တော်တို့HTML တို့ CSS တို့ကို JavaScript တို့ကိုစတင်ပြီးလေ့ကျင့်လို့ရပါတယ်အဲ့ဒီထက်မြင့်မားတဲ့ language အစုံကိုလေ့လာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီတခြား software တွေလိုအပ်လာတယ်အဲ့ဒီမှာကျွန်တော် software လူသုံးအများဆုံးနဲ့လူကြိုက်အများဆုံး software 3ခုကိုကျွန်တော်ပြောပြပါမယ်အဲ့3ခုကိုအကောင်းဆုံးလို့ကျွန်တော်မပြောပါဘူးလူအများသုံးကြတယ်3ခုကိုပြောပြပါမယ်နံပါတ်1ကဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ notepad ကျွန်တော်တို့ plus ဆိုတဲ့ software ဖြစ်ပါတယ် notepad plus ဆိုတဲ့ software ဖြစ်ပါတယ်နောက်တစ်ခုကကြတော့ sublime text sublime text sublime text ဆိုတဲ့ software ဖြစ်တယ်နောက်တစ်ခုကတော့ Adobe ကနေပြီးတော့ကျွန်တော်တို့ပေးထားတဲ့ Adobe Dreamweaver ဖြစ်ပါတယ်ဒီ software 3ခုကကျွန်တော်တို့ online အတွက်ဒီ program ရေးတဲ့အခါမှာပဲဖြစ်ဖြစ်ဒီကိုယ့်ရဲ့ software Android ပဲဖြစ်ဖြစ် web development ပဲဖြစ်ဖြစ်အဲ့ language တွေကိုရေးတော့မယ်ဆိုလို့ရှိရင်ဒီ3ခုကတော့အကောင်းဆုံးဖြစ်ပါတယ်ယခုလက်ရှိကျွန်တော်ကွန်ပျူတာမှာဆိုလို့ရှိရင် Sublime Text ကိုကျွန်တော် download ဆွဲထားပါတယ်ဒီမှာတွေ့ရပါလိမ့်မယ် SUV ဆိုတော့ Sublime Text 3ဆိုပြီးတော့ကျွန်တော် download ဆွဲထားပါတယ် free software ဖြစ်ပါတယ်ကျွန်တော်အခုပြောပြလိုက်တဲ့ software 3ခုစလုံးကကျွန်တော်တို့ free software တွေပဲဖြစ်ပါတယ်ခါမဲ့ download ဆွဲလို့ရယူနိုင်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ set study လုပ်ဖို့အတွက်အကောင်းဆုံး website နှစ်ခုကိုလည်းတည်သွားပြီ install လုပ်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာမှာ install လုပ်ပြီးတော့တကယ်လက်တွေ့ရေးရမယ်ဆိုလို့ရှိရင်လည်းတကယ်သုံးလို့ကောင်းတယ်ကျွန်တော်တို့ဒီ editing software 3ခုကိုလည်းတည်သွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့အဲ့လို software တွေ download ဆွဲဖို့ဖြစ်နိုင်တဲ့လူတွေ online ကပဲ set study လုပ်မယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကထပ်ပြီးတော့ရေးတာကိုလည်းကိုယ့်ရဲ့ကွန်ပျူတာမှာတက်တက် file တွေအချုပ်မခံတော့အလေးမခံတော့ online မှာပဲရေးမယ်ဆိုရင်လူတွေအတွက်လည်းရတယ်ခင်ဗျအဲ့ဒါကဘာလဲဆိုတော့အဲ့ဒီအတွက်ကျွန်တော် website နှစ်ခုမိတ်ဆက်ပေးတယ်တစ်ခုကကြပါလဲဆိုတော့ www.gsbin.com ဖြစ်ပါတယ်ဟောကြားလာပါပြီခင်ဗျာ gsbin gsbin မှာဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာဒီဘက်ကတော့ import chain ဖြစ်ပါတယ်ဒီဘက် chain ကတော့ output chain ဖြစ်ပါတယ်ဟုတ်ပြီနော်ဒါကဒီမှာလက်တွေ့ကျွန်တော်တို့ရေးလို့ရပါတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဒီ program တွေကိုကနေပြီးတော့ဒီ save ထားခြင်းလဲဆိုလို့ရှိရင်တော့လည်းပေါ့ကိုယ့်ဒီ software ကိုရေးရှင်းသုံးမယ်ဆိုရင်တော့လည်းပေါ့ကျွန်တော်တို့ account လုပ်ဖို့လိုတာနော် login register ဆိုတာရှိပါတယ် account ကတော့ free လုပ်လို့ရပါတယ်ဒီမှာကျွန်တော်တို့ title gsbin ကျွန်တော်တို့ပြောင်းလိုက်မယ် hello နော်hello လို့ပြောင်းလိုက်တယ်ဒီမှာစသဖြင့်တစ်ခုရိုက်လိုက်မယ်ကျွန်တော် HTML တက်ကလေးတစ်ခုအလွယ်ကူပါပဲနော်အရိုက်လိုက်မယ်ဆိုရင်ကျွန်တော် paragraph တက်ကလေးရိုက်လိုက်ဒီမှာ sorry this is a paragraph this is a paragraph လို့ကျွန်တော်ရိုက်လိုက်တယ်ဟောဒီဘက်မှာပေါ်လာပါခင်ဗျာဒါတွေကတော့ကျွန်တော်နောက်ပိုင်းကြာလို့ရှိရင်ဒီ programming နဲ့ပတ်သက်တာတွေကိုဆက်လက်ပြီးတော့တင်ပြပေးသွားမှာဖြစ်ပါတယ်အခုလောလောဆယ်တော့ဒါသုံးလို့ရတယ်ဆိုတာလေးပဲလောလောဆယ်မှတ်ထားပေးပါအဲ့လိုဆိုလို့ရှိရင်နာမည်လေးပြန်ပြောရမယ်ဆိုရင် gsbin ဖြစ်ပါတယ်ဒီနောက်တစ်ခုနာမည်ကြီးပြီးလူကြိုက်များတဲ့ကျွန်တော်တို့ online
web authoring web editing platform တစ်ခုကကြတော့ဗာလဲဆိုတဲ့အခါကျတော့ကုတ်ပန်ဖြစ်ပါတယ် www.codecode.io ဆိုပြီးတော့ဖြစ်ပါတယ် code.io အဲကျွန်တော်တို့ဒီမှာ account တစ်ခု create လုပ်ဖို့တော့လိုအပ်ပါတယ်ဒီမှာ ကောင်းလေးကတော့လူကြိုက်အများဆုံးဖြစ်ပါတယ်ကျွန်တော်တို့ဒီမှာ online ကျွန်တော်တို့ web editing platform တစ်ခုဖြစ်ပါတယ်ဒီမှာကိုယ့်ရဲ့ဒီ project တွေကို base လုပ်လို့ရတယ် test လုပ်လို့ရတယ်ဒီ landing လုပ်မယ်ဆိုလို့ရှိရင် land လုပ်လို့ရတယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဒီ project တွေကို share မယ်ဆိုရင်လည်း share လို့ရပါတယ်ဒီ landing platform ကတော့ Sona GSP နဲ့မတူပါဘူးသူကကြတော့ကျွန်တော်တို့လိုဒီပညာကိုစိတ်ဝင်စားတဲ့လူငယ်တွေဝါသနာရှင်အဆင့်တွေရောပညာရှင်အဆင့်တွေရောအသုံးပြုကြတဲ့ platform editing platform တစ်ခုဖြစ်ပါတယ်ပြီးတော့များစွာသောဒီ company ကြီးတွေက enterprise တွေ company တွေကလည်းအသိအမှတ်ပြုထားတဲ့ landing ဒီ editing platform တစ်ခုဖြစ်ပါတယ်ဒီမှာဆိုရင်တွေ့ရမှာပါ Microsoft တို့ IBM တို့ကိုယ်တိုင်ပေါ့ကျွန်တော်တို့ trusted ဖြစ်ထားတဲ့ကျွန်တော်တို့ landing platform ဖြစ်ပါတယ်ဟုတ်ပါပြီအဲဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ tutorial 1ကိုအကျဉ်းပြန်ချုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်ဗာပြောခဲ့လဲဆိုလို့ရှိရင်နံပါတ်1 solo land နဲ့ w3 school ဆိုပြီးကျွန်တော်မိတ်ဆက်ပေးခဲ့တယ်အဲ့ဒီ solo land နဲ့ w3 school ကဘာလို့ရတာလဲကျွန်တော်တို့ set study လုပ်မယ်ဆိုရင်အကောင်းဆုံး website တွေဖြစ်တယ်နောက်တစ်ခုကကြတော့ဗာလဲကျွန်တော်တို့ download ဆွဲပြီးတော့ကိုယ့်ရဲ့ဒီသင်ယူထားတဲ့ဒီ programming language တွေကိုကျွန်တော်တို့ရေးသားမယ်ဆိုလို့ရှိရင်သုံးလို့ကောင်းတဲ့ဒီ software 3ခုကိုမိတ်ဆက်ပေးခဲ့တယ်အဲ့ဒါကဘာတွေလဲဆိုတော့ Node++ ရဲ့ Sublime Text ရဲ့ Adobe Dreamweaver 5ရဲ့ဖြစ်တယ်နောက်တစ်ခုကကျွန်တော်ဗာပြောခဲ့လဲဆိုတော့ကျွန်တော်တို့ဒီကိုလေးလာထားတဲ့ programming language တွေကို online မှာလက်တွေ့ရှာရေးရှင်နေဆိုရင်ရေးလို့ကောင်းတယ်ရန်ကိုအသုံးဝင်တဲ့ platform တစ်ခုကိုမိတ်ဆက်ပေးခဲ့တယ်အဲ့ဒါကဘာလဲဆိုတော့ JSP နဲ့ code pan ဖြစ်ပါတယ် JSP နဲ့ code pan ဖြစ်ပါတယ်ဟုတ်ကဲ့ JSP နဲ့ code pan ဖြစ်ပါတယ်အဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီနေ့ lesson ကတော့ဒီလောက်ပါပဲ tutorial 2ကြမှာပြန်လည်ဆုံးဖြတ်ကြပါ